Okay TBH Labs ကနေကြိုဆိုပါတယ်ကျွန်တော်တို့အရင်တစ်ခေါက်တုန်းက internet ပေါ်ကနေပြီးတော့ message ပို့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ video လေးတစ်ခုတင်ခဲ့တယ် internet ပေါ်က message ပို့ရမယ်ဆိုလို့ရှိရင် end to end encryption တွေကဘယ်လောက်အရေးကြီးကြောင်း privacy တွေ security တွေကဘယ်လောက်အရေးကြီးကြောင်းကျွန်တော်တို့ video လေးတစ်ခုလုပ်ခဲ့တယ်တော်တော်လေးလူကြိုက်များတယ်1 million view လောက်တောင်ဖြစ်နေပြီဆိုတော့ဒီနေ့မှာကျွန်တော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ပြောစရာကြံခဲ့တဲ့အပိုင်းလေးတွေရယ်ပြီးတော့ Viber နဲ့ရှင်ဖို့အတွက် WhatsApp ရယ်ဘာဖြစ်လို့ WhatsApp ကလူသုံးနေပြီးတော့ Viber လူသုံးများလဲအဲ့ဒါကိုလည်းသိချင်တာကြောင့်ရင်ဗီဒီယိုလေးတစ်ခုသက်သက်လုပ်ပေးထားပါတယ်ဆိုတော့ Viber ဆိုတဲ့ application ကမြန်မာနိုင်ငံမှာတော့တိတ်ပြီးတော့ရှင်းပြနေကြမလို့ဘူးတိတ်ပြီးတော့မိတ်ဆက်ပေးနေကြမလို့ဘူးတကယ်ချင်းတွေကြားထဲမှာစကားပြောတာမိသားစုတွေကြားထဲမှာပြောတာအလုပ်ကိစ္စအလုပ် group တွေလုပ်ပြီးပြောတာအကုန်လုံး common ဖြစ်တယ်အကုန်လုံးအဲ့တိုင်းပဲသုံးကြတယ် WhatsApp မှာကျတော့အဲ့လိုမဟုတ်ဘူးဗျဘာကြောင့်လဲဆိုတော့ကျွန်တော်တို့လည်းစိတ်ဝင်စားတယ်အဲ့ဒါကြောင့်မလို့အဲ့နှစ်ခုကျွန်တော်တို့နိုင်ရှင်လိုက်တယ်ပေါ့နော်ဆိုတော့တေးကြတာကတော့ပေးတဲ့ service ချင်းကအတူတူပဲ internet ပေါ်ကနေပြီးတော့ message ပို့လို့ရတယ်အဲ့ဒီဟာမှာလည်းတခုမှပတ်စံပေးစရာမလိုဘူးနှစ်ယောက်စလုံးက free ပဲ messaging မှာအရေးကြီးလာပါတယ်ဆိုတော့ end to end encryption ကျွန်တော်အရှိဗီဒီယိုတုန်းကရှင်းပြလိုက်တဲ့ဟာကလည်းဒီ Viber မှာရော WhatsApp မှာရောနှစ်ခုလုံးပါတယ် voice call လည်းတူတူရတယ် private group chat တွေလည်းတူတူပဲ file တွေဓာတ်ပုံတွေ video တွေ sticker တွေအဲ့ဒါတွေပို့လို့ရတယ်လည်းအကုန်လုံးတူတူပဲ WhatsApp က Viber လိုမျိုးပဲ functionality ဘက်မှာတော်တော်များများတူတယ်ဆိုပေမဲ့တော်တော်များများသူ့ရဲ့ interface ကိုရှုပ်တယ်လို့ခံစားကြတယ်မြန်မာနိုင်ငံမှာသိပြီးတော့မသုံးရဘူးအပိုဆိုးတဲ့ကိစ္စတစ်ခုရှိပါတယ် WhatsApp က Facebook ရဲ့လက်အောက်ကထုတ်ကုန်တစ်ခုပါဆိုတော့ဒီနေရာမှာ WhatsApp က Facebook ရဲ့လက်အောက်ကဆိုတာနဲ့တင် security ဘိုင်းနဲ့ပတ်သက်ပြီးတော့လူတွေကသိပြီးတော့မယုံတော့တာဆိုရင်လည်းမှန်တယ် Cambridge Analytica ဘာညာသတင်းပေါက်ကြားမှုအချက်အလက်ပေါက်ကြားမှုအကုန်လုံးဖြစ်သွားပြီးတဲ့နောက်ပိုင်းမှာ Facebook ကိုလူတွေကသိမယုံကြတော့ဘူးဆိုတော့ Facebook ကင်ထားတဲ့သူကအဲ့ဒီ WhatsApp ကိုပါကင်နေတယ်လို့လည်းသိလိုက်ရောပို့ပြီးတော့ဆိုးကုန်ရတယ်မြန်မာနိုင်ငံမှာတော့အဲ့ဒီ case ကြောင့်မသုံးတာဖြစ်ချင်မှာတော့ဖြစ်မယ်ပေါ့နော်ဒါပေမဲ့အဲ့လိုအချိန်မျိုးမှာတီးသန့်ခွဲထွက်လာတဲ့ Viber လို application မျိုးကမြန်မာနိုင်ငံမှာပို့ပြီးတော့လူသုံးများလာတာတိတ်တော့လည်းမထူးဆန်းလှဘူးဗျပြီးတော့ Viber မှာနောက်ထပ်အရေးကြီးတဲ့တစ်ခုရှိသေးတယ်သူက localization မှာတော်တော်လေးကျွမ်းကျင်တယ်ပြောမယ်ဆိုမြန်မာနိုင်ငံမှာဆိုလို့ရှိရင်မြန်မာ sticker လေးတွေရှိတယ်ဟိုမှာ quiz sign sticker တွေရှိမယ်เนาะဝင်းမုံရွှေ sticker တွေရှိမယ် sticker ပေါင်း16000ဒီမြန်မာလိုလောက်ထားတဲ့ sticker ပေါင်း16000ရှိတယ်အဲ့ဒီ sticker design တွေလည်းတော်တော်မိုက်တယ်ဆိုတော့ TBH Lab sticker များလိုချင်ကြမလား sticker တော့အဲ့လိုတော့ရတယ်ကြားတယ်ဗျ comment တွေမှာဝင်ပြီးတော့ဆွေးနွေးပြီးလို့ရပါတယ်လုပ်ဖြစ်မယ်ဆိုရင်လည်းဘလို့စာသားလေးတွေနဲ့လုပ်ရမလဲပေါ့နော်ပြီးတော့ပြည်တွင်းနဲ့ပတ်သက်တဲ့ content တွေက Viber platform ပေါ်မှာရှိနေပြီးတော့လူတိုင်းနဲ့လည်းလက်နက်မိပါတယ် community ဆိုတာရှိတော့မြန်မာနိုင်ငံမှာရှိနေတဲ့ brand တွေအဖွဲ့အစည်းတွေရဲ့သတင်းကြေညာချက်သတင်းထုတ်ပြန်ချက်တွေကြော်ညာတွေ promotion တွေအစရှိတာတွေကိုလည်းတော့ပို့ပြီးတော့အလွယ်တကူရှာကြည့်လို့ရသွားတယ်ဆိုတော့ WhatsApp မှာတော့ localize ဖြစ်တယ်ဆိုတာမျိုးသိမရှိဘူးတကမ္ဘာလုံးမှာဒီပုံစံတိုင်းပဲဒါပဲသုံးပါတော့ messaging app တစ်ခုဆိုတာတက်မပို့လာပါဘူးဆိုတော့အရင်ဗီဒီယိုမှာကျွန်တော်တို့ Viber မှာ security နဲ့ပတ်သက်တဲ့ကိစ္စတွေလည်းပြောထားခဲ့တယ်ပေါ့နော် Viber ကကိုယ့်ရဲ့ chat history တွေမသိမ်းပေးထားဘူးဘာညာပေါ့နော်ဒါပေမဲ့ပြောဖို့မေ့ကြံခဲ့တာတွေရှိပါတယ်အကောင့်ကိုဖုန်းတစ်လုံးနဲ့ထွက်လိုက်ပြီးတော့နောက်ဖုန်းတစ်လုံးနဲ့မှပြန်ဝင်မယ်ဆိုရင်ကိုယ့်ရဲ့ history ကတော့အဲ့ဒီမှာပါမလာဘူးပါလာစီခြင်းရင် backup and restore လုပ်ရတာမျိုးပေါ့နော်တကယ်လို့ကိုယ့်ရဲ့ဖုန်းနံပါတ်နဲ့ register လုပ်ထားတယ်ကိုယ့်ရဲ့ sim card ကပျောက်သွားတယ်ဒါမှမဟုတ်ခိုးယူသွားတယ်နောက်တစ်ယောက်ကအဲ့ဒီ card ကိုသူ့ဖုန်းထဲမှာပြန်ထည့်ပြီးတော့သုံးမယ်ဆိုရင်တော့မှကိုယ့်ရဲ့ဘာ history မှကြံခဲ့မှာမဟုတ်ဘူးဘာအချက်တကွဲအကျိုးနဲ့မှဖြစ်เสียမလို့ပါဘူးပြီးတော့အလုပ်ထဲကဒီ sensitive ဖြစ်တဲ့အကြောင်းအရာတွေလည်းပါသွားမှာမဟုတ်ပါဘူးပြီးတော့ကျွန်တော်တို့အဲ့ဒီဗီဒီယိုမှာပဲပြောဖို့မေးကြံခဲ့တာက secret chat ဆိုတဲ့ကောင်ပါ secret chat ဆိုတာကြတော့နည်းနည်းစမ်းကြည့်တယ် Facebook Messenger မှာလည်း secret chat ဆိုတာရှိတယ်ဒါပေမဲ့ Viber နဲ့ privacy and security ဘိုင်းမှာဘာတွေကွာသွားလဲဆိုတော့ Messenger ရဲ့ secret chat မှာ screenshot ရိုက်လို့ရတယ် Viber မှာကရိုက်လို့မရဘူးဆိုတော့ရိုက်လို့ရတယ်ဆိုရင်တော့မှ screenshot ရိုက်သွားပါတယ်ဆိုပြီးတော့ပေါ်နေမှာဗျာအဲ့ဒီတော့ကျွန်တော် confidential information တွေကိုတစ်ဖက်ကလူကမတမာတဲ့နီးလန်းနဲ့မသိအောင်တင်ထားခြင်းနဲ့ဆိုရင်တော့မှ Viber ရဲ့ secret chat မှာတော့မဖြစ်နိုင်ဘူး secret chat ထဲမှာစာရီပို့မယ်ဆိုရင်အဲ့ဒီစာတွေကိုတစ်ဖက်ကလူကမြင်ပြီးအချိန်တစ်ခုကြာတာနဲ့ auto ပြတ်သွားအောင်လုပ်လို့ရပါတယ်ဥပမာကိုကစာပို့လိုက်တယ်အဲ့ဒီစာကိုတစ်ဖက်ကလူကမြင်ပြီးဆိုတာနဲ့9စက္ကန့်နေရင်စာအလိုလိုပြတ်သွားအောင်လုပ်လို့ရတယ် Viber မှာနောက်တစ်ခုမိုက်တာသူ့မှာ dark theme ရတယ် dark theme ရတာ cool လည်းဖြစ်တယ် OLED display တွေဆိုလို့ရှိရင် power စားလည်းတက်တာမယ်ပြီးတော့ညဘက်သုံးမယ်ဆိုလို့ရှိရင်လည်းမျက်စိပို့ပြီးတော့စူးတက်တာတယ်ပေါ့နော်အဲ့ဒါလေးကတော့ညဘက်ကျွန်တော်တို့လိုမျိုးအမှောင်ပိတ်ပြီးတော့ဖုန်းသုံးတဲ့သူတွေအတွက်ကတော့တော်တော်လေးအရေးကြီးတဲ့ feature တစ်ခုပါဆိုတော့ဒီနေရာမှာကျွန်တော်တို့အနေနဲ့မှတ်ပေးပါဆိုလို့ရှိရင်လည်း Viber ကိုပဲအမှတ်ပေးမိမှာပါလုံခြုံရေးရှုထောင့်မှာပဲကြည့်ကြည့် user experience ရှုထောင့်မှာပဲကြည့်ကြည့် Viber ကနေရာတိုင်းနီးအတွက်ဝင်တာဖြစ်နေတယ်လို့မြင်ကြတာသိတော့လည်းမဆန်းလာပါဘူး Okay ဆိုတော့အခုကျွန်တော်တို့ပြသွားတာတွေကတော့ Viber က WhatsApp ထက်ပိုသာသွားစေတဲ့အချက်တွေပါဆိုတော့ခင်ဗျားတို့ရော Viber ကိုဘာကြောင့်သုံးလဲ
WhatsApp သုံးတယ်ဆိုလို့ရှိရင်လည်း experience တွေအောက်မှာ share သွားလို့ရပါတယ်လို့ပြောရင်းနဲ့ပဲနောက်နေ့မှတွေ့တာပေါ့